အားလုံးပဲမင်္ဂလာပါရှင်ကျမနာမည်ကတော့မတင်နေခိုင်ပဲဖြစ်ပါတယ်ရှင်ဒါကတော့ကျမရဲ့တူမလေးဇူးတင်စာထုံးဖြစ်ပါတယ်ရှင်ဒါကတော့ကျမရဲ့သမီးလေးအသွန်းရွှေထုံးပဲဖြစ်ပါတယ်ရှင်ကျမတို့ကတော့ latest star application ကိုပဲခူးတိုင်းဝမျိုးနေကနေပြီးတော့သင်ယူနေတာဖြစ်ပါတယ်ရှင်ကျမတူမလေးကတော့8နှစ်ဖြစ်ပြီးတော့ latest star application မှာ level 2ကိုသင်ယူနေပါတယ်ရှင်သမီးလေးကတော့3နှစ်ခွဲဖြစ်ပြီးတော့ latest star application မှာ level 1ကိုသင်ယူနေပါတယ်ရှင်မြင်ရတော့ဒီ Star app လေးမှာ color lesson လေးကိုရမ်းကြိုက်ပါတယ်ရှင်ဟုတ်သမီးလေးကတော့3နှစ်ခွဲဆိုပေမဲ့ color lesson တွေအကုန်လုံးအရန်ကြိုက်တယ်ဒါပေမဲ့သူ့ရဲ့အကြိုက်ဆုံးကိုပြောပါဆိုလို့ရှိရင်တော့ matching lesson ပဲဖြစ်ပါတယ်ရှင်ဟုတ် latest application လေးကိုသမီးလေးတူမလေးနဲ့သမီးလေးကတော့သုံးနေရတစ်လလောက်တော့ရှိပါပြီဟုတ်သုံးပြီးတဲ့နောက်ပိုင်းမှာပြောင်းလဲလာတာကတော့သူတို့အင်္ဂလိပ်စာကိုလေ့လာသင်ယူခြင်းတဲ့စိတ်ကလေးတွေရှိတယ်။စာလုံးမြင်လို့ရှိရင် latest star မှာသင်ထားတဲ့ဟာလေးဆိုပြီးတော့လည်းသူတို့ပြောနိုင်လာတယ်။ latest star မှာဘာလေးနော်လို့ဆိုပြီးတော့မှအဲ့လိုအရာတစ်ခုကိုမြင်လို့ရှိရင်သူတို့ပြောလာနိုင်တာလေးတွေတော့တိုးတက်လာတယ်ရှင်။ထပ်ပြီးတော့အများကြီးတိုးတက်မယ်လို့လည်းမျှော်လင့်ပါတယ်ရှင်။ကျမတို့ငယ်တော့ဆိုလို့ရှိရင်ဖုန်းနဲ့အခုလိုမျိုး online ကနေလည်းသင်လို့မရဘူးအင်္ဂလိပ်စာကိုကြီးလာမှပဲသင်ခဲ့ရတာပေါ့နော်အခုတော့ကလေးလေးတွေကဖုန်းလေးတွေကင်လာတာကိုလည်းအကျိုးရှိရှိသုံးလာနိုင်အောင် online ကနေပြီးတော့အခုလိုသင်ပေးမဲ့ application latest app လေးပေါ်လာတာကလည်းဝမ်းသာစရာကောင်းပါတယ်ပြီးတော့ရှင်သူတို့တွေအတွက်လည်းအများကြီးသုံးဝင်လာတယ်စကားလုံးတစ်လုံးတိုင်းအမှန်အတန်ထွက်ဖို့ဆိုတာကိုလည်းဖြစ်တည်လာခဲ့တယ်ပြီးရင်တခုခုသူတို့ဖုန်းကြည့်မယ်ဆိုလို့ပြောလိုက်တိုင်းလည်းမိဘပြောလိုက်တိုင်းလည်းဒီ latest star လေးကိုဖွင့်ပြီးတော့မှသူတို့ကြည့်ရတဲ့လည်းဖုန်းရဲ့ဆိုးကျိုးကောင်းကျိုးကိုလည်းသူတို့ခွဲခြားသွားနိုင်တယ်အင်္ဂလိပ်စာရဲ့အတန်ထွက်အမှန်တွေလည်းထွက်လာနိုင်တယ်တင်ယူခြင်းစိတ်တွေလည်းများလာတယ်အဲ့တော့ဝမ်းသာပါတယ်ရှင်အဲ့တော့ latest star application ကိုလည်းကျေးဇူးတင်ပါတယ်ပြီးတော့အခြားသောမိဘတွေအားလုံးလည်းကိုယ့်ရဲ့သားသမီးလေးတွေကိုအခုလိုပေါ့နော်online ကနေပြီးတော့မှတတ်တာကိုမျက်စိရှိတင်မဲ့ကြည့်ရှုစောင့်ရှောက်ရင်းနဲ့မှအင်္ဂလိပ်စာလေးတက်မြောက်ဖို့ဆိုလို့ရှိရင်တော့ latest star application လေးကိုသုံးပြီးတော့မှသင်ပေးပါလို့တိုက်တွန်းချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်Welcome to Little Stars, an English language learning app for kids.